ตายาเร่ net ဖြစ်ကြပါစေလို့အားလုံးကိုຫນွေဦးမေ channel ကနေတဖန်ပြနေပြီးတော့ကြိုဆိုပါတယ်ကျတော့ဘာမှမပြောခင်ဗီဒီယိုရင်နားထောင်ကြည့်မယ်เนาะသကုံတရင်ကဂျွန်လ9ရက်ရစွဲနဲ့စာရဆောင်ထုတ်ခဲ့တယ်ပြန်တွေးကြည့်တယ်ဗောနော်သူစာထုတ်ပြီးတဲ့နောက်မှာတော့အဲ့ဒီဒေသအကုန်ပါသွားပြီတဲ့ဘာလဲဆိုတော့နေကြောက်တက်ဖွဲ1001 1003တက်ဖွဲတွေနဲ့ဒေသလက်နက်ကိုင်ပြည်သူ့စစ်ရဲဘော်တွေကိုဒေသကိုတိုက်ခိုက်တပ်ဖြတ်ဖျက်ဆီးဝင်ရောက်လာတဲ့ KIA နဲ့ PDF အဖွဲ့တွေကိုယတိပြခုခံချေမုန်းရန်စစ်မိတ်ပေးပါတယ်ဆိုပြီးတော့သခုံတရင်ကကြေညာတယ်ဒါဂျွန်လ9ရက်နေ့ကထုတ်ထားတယ်တဲ့အဲ့တော့ဂျွန်လ9ရက်ထုတ်တော့ဒါဆိုရင်တော့ကျွန်တော်တို့ခံချပြီးစော်ပြီးလှော်ပြီးတော့အဲ့ဒီဒေသကိုတော့ဒါဆိုဥစခုံတရင်ထိနိုင်ပြီလို့ကျွန်တော်ထင်တာဘယ်ဟုတ်မလဲအဲ့ဒီဒေသကို KIA PDF တွေကဝန်ဆောင်ပြီးသွားပြီ2021ကလေးအခင်းချင်းတွေကဒီလောက်ဖြစ်နေပြီ KIA PDF တွေအုံနယ်ချင်းနဲ့လုံနေပြီအဲ့တုန်းကလေးကဥစခုံတရင်ကပဇက်ကြီးပိတ်နေတာနိုင်ငံတော်ကိုကာကွယ်မယ်ကိုဒေသကိုကာကွယ်မယ်ကိစ္စကိုအခုမှပြူပြူပြဲခမူးရှုံနဲ့ထကာကွယ်ပါဆိုတော့သူပြောလို့ကာကွယ်ပါဆိုတဲ့အချိန်ကအခုအကုန်လုံးပါသွားပြီဥစခုံတရင်က KIA ကထွက်ခဲ့တာသူလဲရှင်းရှင်းပြောရင် KIA ရဲ့လက်ဆက်လက်နာသူသိရမှာပေါ့သူချိုးတင်ကာကွယ်ရမှာသူဒေသသူကာကွယ်မကာကွယ်နိုင်ဘူးမကာကွယ်နိုင်ရင်ပြင် KIA PDF လက်ထက်ပါသွားပြီကူတော့လီစုဥစွေဥွှေမင်းနဲ့ဒီလိုပဲပြင်ဆင်နဲ့ဟိုတော်ပြည့်တဲ့လောကမှာတေဆုံးသွားတယ်လေအခုဒီဗီဒီယိုထဲမှာကျွန်တော်ကြရပြီနော်စခုံတင်ရင်နဲ့ပတ်သက်ပြီးမှကျွန်တော်ဘာဖြစ်လို့ပတ်သက်မနေရာမှာထားတယ်လေဆိုလို့ရှင်ဒါကလူမျိုးရေးဖြစ်တယ်လူမျိုးရေးနဲ့ပတ်သက်တဲ့အရာဖြစ်တဲ့အတွက်ကျွန်တော်ပတ်သက်မအောင်ပြောချင်ဖြစ်တယ်ဒီစခုံတင်ရင်ရဲ့အကြောင်းကိုမပြောခင်မှာကျွန်တော်မြန်မာပြည်မှာရှိတဲ့တိုင်းရင်းသားတွေအားလုံးနားလေတဲ့နာမည်တစ်လုံးကိုအရင်ပြောမယ်စိုင်းတို့နန်းတို့ဆိုလို့ရှင်ကြားလိုက်တာနဲ့ဒါကရှမ်းမျိုးနွယ်နော်စောတို့ပါလို့ရှင်ဒါကကရင်မျိုးနွယ်ဒီလိုမျိုးရှေ့မှာပါတဲ့နာမည်အုပ်စုကိုကြည့်ချင်းအဖြစ်ကျွရုတ်ကဒါကဘာလိုမျိုးဆိုတော့သိနိုင်တယ်နော်သူနည်း၎င်းပဲကျွရုတ်ကချင်းမှာဆိုရင်ကျွရုတ်အားလုံးသိတဲ့အတိုင်းပဲကျွရုတ်ကချင်းလိုမျိုးဆိုတော့အဲ့ကချင်းတစ်ခုကိုဖြစ်လာဖို့ရတဲ့ကျွန်တော်မှာမျိုးနွယ်စု၄တီရှိတယ်အဲ့မျိုးနွယ်စု၄တီထဲမှာကျမကစခုံလိုမျိုးဖြစ်တယ်အခုဒီစခုံတင်ရင်းဆိုတာကစခုံဆိုတာကမျိုးနွယ်တစ်မျိုးဖြစ်တယ်။တင်ငင်းဆိုတာကလူမျိုးတစ်မျိုးဖြစ်တယ်။စခုံဆိုတာကလောဝနဲ့နည်းနည်းနီးစပ်တယ်။ဒါပေမဲ့တင်ငင်းဆိုတာဟာလက်ကချင်မျိုးနွယ်ကလက်ချိတ်အနွယ်ဖြစ်တယ်။ဆိုတော့ဒီမျိုးနွယ်တစ်ခုကိုစပ်ပြီးမှမဲ့လို့ရသလား။ဒါကြောင့်ဦးစခုံတင်ငင်းဟာကချင်လူမျိုးမဟုတ်ဘူးဆက်လက်ပြီးပါခင်ဗျားတို့စုံစမ်းကြည့်ပါပေါ်မှလေနော်။အခုကအားလုံးကဟာစခုံတင်ငင်းကကချင်လူမျိုးဖြစ်မှတလို့ဖြစ်တယ်။ပြောပြမယ်စခုံတင်ရင်ဟာပထမအဦးဆုံးသူဟာကချင်လိုမျိုးမဟုတ်ဘူးတရုတ်ပြည်ဘက်ကလာတဲ့တရုတ်ဖြစ်တယ်ကျွန်တော်တို့ဗမာပြည်ကိုဝင်လာပြီးမှသူကကချင်လိုမျိုးအနေနဲ့ခံယူတယ်ပြီးလို့ရှိရင်လည်းကချင်လိုမျိုးခံယူတဲ့အထဲမှာတော့နာမည်ကနွမျိုးနွယ်နွမျိုးရဲ့နာမည်ကိုရောပြီးမိထားတယ်ဒါကျွန်တော်ကချင်မှမရှိဘူးဒါတခုပြီးနောက်တစ်ခုကအခုကျွန်တော်ကြားရတယ်နော်ဂျွန်9ရက်နေ့မှာသူကစစ်မိတ်ထုတ်တဲ့အရာနဲ့ပတ်သက်ပြီးမှ2021ကနေဒီဂျွန်9ရက်နေ့အထိကျတော့သူတို့ဘာမှမလုပ်ဘူး။ဘာကြောင့်ကျတော့ KIA တွေကသူ့ကိုမထိသေးတာလဲဆိုလို့ရှင်ပြောပြမယ်။သူကအသက်80ကျော်သွားပြီ။သူသေးသွားရင်သူတို့အဖွဲ့အစည်းတွေအားလုံးငြိမ်းသွားမှာပဲ။နော်ကျတော့အတိတယ်။ဘာကြောင့်လဲဆိုလို့ရှင်ပြောပြမယ်အတိအကျသူ့ရဲ့လက်အောက်ထဲမှာသူ့ရဲ့ငွေသားတွေ194ယောက်ပဲရှိတယ်။194ယောက်နဲ့တီထောင်ထားတဲ့အဖွဲ့အစည်းဖြစ်တယ်။သူသေးသွားပြီးရင်ဒီအဖွဲ့အစည်းကသူ့ဖန်တဲ့သူပျောက်သွားမှာ KIA တွေကသူ့ကိုမထိပဲနဲ့ဒီတိုင်းထားတာဘာမှမလုပ်ဘူးလှုပ်ရှားမလုပ်ဘူးအခုအချိန်ကျမတို့ရဲ့ဒီကရေရွယ်ချက်ကဘာလဲဆိုလို့ရှိရင်စစ်ခွေးတွေအ мян ပြောင်းဖို့ဖြစ်တယ်ဆိုတော့ဘာမှမလောက်လဲမလောက်စားဒီလိုမျိုးငုတ်တူတူလေးကိုတော့ကျမတို့ကယူဆိုင်မနေဘူးပေါ့နော်ဒါမှဒီတိုင်းထားခဲ့တယ်ဒါပေမဲ့သူကဇောင်းထလာတယ်9ရက်နဲ့မှသူစာထုတ်တယ်17ရက်နဲ့23ရက်နဲ့မှအပြီးကုန်သွားပြီဆောင်မထနဲ့ကချင်လိုမျိုးတဲမှာနေချင်ရင်ကချင်မှာကောင်းကောင်းနေပါအခုကျမတို့စီမှာစူးခလုတ်ဖြစ်နေတဲ့လီဆူတွေအမပီတုစစ်တွေအများရှိတယ်နော်ဝိုင်းမော်မှာလဲဟိုတခါလဲကျမ warning ပေးပြီးပြီကျတော့ကချင်လိုမျိုးနားမလဲဘူးအခုဒီတော်လန်ရဲထဲမှာလူမျိုးမပါဘာသာမပါတဲ့အတွက်ကြောင့်ကချင်လိုမျိုးပဲဖြစ်ဖြစ်နေဟာကချင်လိုမျိုးပဲမှာမရက်တည်ဘူးကချင်ပြည်နယ်မှာရှိနေပေမဲ့လည်းပဲကချင်ပြည်နယ်အတွက်စုခလုတ်ဖြစ်တယ်ဆိုလို့ရှင်နင့်ကိုငရုကထွင်လိုက်ဖို့ခဏလေးပဲဥွှေမင်းလီစုသူပြည်သူစစ်ဖြစ်တာကြားလာပြီဒါပေမဲ့သူဇောင်းမထဘူးငြိမ်ငြိမ်လေးတူနေတယ်ဘာမှမလုပ်ဘူးသူဇောင်းထတယ်ခွေးချဘူးကိုတွားတွေ့တယ်ဒါမျိုးသူဇောင်းတွေထလာတယ်ဇောင်းထလာတဲ့အတွက်ကြောင့်မို့သူ့ကိုနင်းဇောင်းထတယ်နော်လို့ကြီးစားနေနဲ့တင်ပေးလိုက်တယ်ပြီးသွားရောအခုဥွှေမင်းကတော့သူကငေးသေးတယ်
တောင်သူ့ကိုမြင်မြန်လှုပ်လိုက်တယ်စခုံသိင်ရင်ကချင်းနာမဲခံယူထားတဲ့ကောင်းကောင်းလေးနဲ့နင့်စစ်မိတ်သားနင့်မထုတ်ခဲ့ဘူးဆိုလို့ရှိရင်ဒီအချိန်နဲ့ရောက်မှာမဟုတ်ဘူးနင့်စစ်မိတ်ထုတ်လိုက်လို့ဒီနေ့ KIA ကြီးချပြစ်လိုက်တာအခုကျော်မျိုးမြင့်ပါပြောလာစခုံသိင်ရင်က KIA ကနေလာတယ်ဒါကြောင့်မို့ KIA ကြီးရဲ့လက်ပြင်းချောင်းကိုသူသိရမယ်သူမမတ်မိဘူးလေမမတ်မိတဲ့အတွက်ကြောင့်မမိမတအောင်လုပ်ပေးလိုက်တာဟုတ်ပြီနော်ဒါကြောင့်မို့ကချင်းတွေကိုမစနဲ့လို့ပြောတာပဲစလိုက်တာနဲ့ပြောင်းပြီးတာမှန်အခုကချင်းမှာစူးဖြစ်နေတဲ့လီစူဒီနဲ့အသေးအမွားတော့ရဝောင်လိုမျိုးတရိထားကြအခုနင်းတို့ကိုအခုဘာမှမလုပ်သေးဘူးဆိုနင်းတို့ဇောင်းမထသေးလို့ဇောင်းထလာတဲ့လူမျိုးတိုင်းကိုချမှာကချင်းနားမလဲဘူးကချင်းတွေကကချင်းတွေတွေ့ကြည့်ပဲတိုက်နေတာမဟုတ်ဘူးကချင်းတွေကဘသူတွေ့တိုက်လဲဆိုရှင်လူဖြစ်တဲ့ကချင်းလူမျိုးတွေတွေ့တိုက်နေတာလူဖြစ်တဲ့တိုင်းရင်းသားအားလုံးတွေ့တိုက်နေတာဒါကြောင့်မို့မြန်မာမြေပြင်ပေါ်မှာကောင်းကောင်းအသက်ရှင်ခြင်းတွေဆိုလို့ရှိရင်ဇောင်းမထဘဲနဲ့ကောင်းကောင်းနေအားဆိုလို့ရှိရင်တို့အသက်ရှင်မှာစုခုံတင်ရင်ဇောင်းထချင်ရင်အသက်ပေးရမယ်နော်အားကြောင့်မို့ဇောင်းမထနဲ့ငိမ့်ငိမ့်နဲ့အခုလီစုပြည်သူစစ်တယ်တရိထားအသားထက်ကနာလောက်ဖြစ်ခြင်းမနေနဲ့အားကြောင့်မို့အခုလောက်ဖြစ်တဲ့လူတိုင်းကိုစစ်ခွေးတွေကိုခြေပနေတဲ့ချိန်မှာညင်တို့အသက်ပါတခါလေးရောသွားလိမ့်မယ်အားကြောင့်တဲ့ကိုကချင်းလူမျိုးကိုကိုတစ္ဆာရှိပါနင့်တိုင်းပြည်နဲ့လူမျိုးပေါ်မှာတစ္ဆာရှိပါတိုင်းပြည်နဲ့လူမျိုးပေါ်မှာလည်းတစ္ဆာမရှိဘူးဆိုလို့ရှင်တော့နင်တို့ကပါသွားမှာနော်အားကြောင့်မို့ကျတို့ပြည်သူတွေတိဖို့ကဒီဥစခုံတင်ရင်ဟာကချင်းလူမျိုးလည်းမဟုတ်ဘူးမျိုးမစစ်တဲ့ခွေးပြစ်တုပ်ဖြစ်တယ်သူတို့ကတော့မင်းအောင်လည်းလက်ကင်တုပ်တွေသူ့ကိုမတတ်သေးတာကအလကားကြည်စံကုန်လို့သူ့ကိုမတတ်ပဲထားတာ80ကျော်သွားပြီမကြခင်သူတေတော့မှာနော်ဒါပေမဲ့သူဇောင်းထရင်တော့အသက်ကြီးတာငယ်တာနားမလည်ဘူးကြွသွားလိမ့်မယ်ဟုတ်ပြီနော်နောက်ဗီဒီယိုတပုတ်ကိုပြန်ကြည့်ရအောင်လာမယ့်အော်တိုမလာအတွင်းလူရင်နဲ့တကောင်စင်းကောက်ယူနိုင်ရေးဆောင်ရွက်လျက်ရှိပြီးလာမယ့်နှစ်အတွင်းလွတ်လပ်၍တရားမျှတတဲ့ပါတီစုံဒီမိုကရေစီအထွေထွေရွေးကောက်ပွဲကျင်းပနိုင်ရေးကြိုတင်ပြင်ဆင်ဆောင်ရွက်လျက်ရှိပါကြောင်းဒီဗီဒီယိုထဲမှာခွေးမီဒီယာ MRTV ကနေမှာအခုအောက်တိုဘာလကနေစမှလူဦးရေနဲ့တကောင်စင်းကောက်မယ်တဲ့ဆိုတော့ဘယ်နေရာမှာတွားကောက်မလဲအခုသူတို့ကလေမြေးမွေးတာကိုမှလေယူယူပါဇက်နေပဲဟူးဟူးဆိုမှမွေးတာမဟုတ်ဘူးနော်ဗမာပြည်မှာလေဟိုလိုမျိုးရှိတယ်မလားခြေတော်နဲ့နင်းလိုက်လို့ရှိရင်ဟူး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 ဆိုမှထွက်လာတဲ့ဖိုးအဲ့လိုမျိုးနဲ့မုံနေတာ PDF တွေဖြစ်ဖြစ်ချင်းတွားနေတာအကိုတို့ကအ мян တိုက်ခိုင်းစေချင်နေတာကြွမနေ့ကတင်ပေးလိုက်တဲ့ဗီဒီယိုမှာကျတော့ကြားရပြီနော်နေပြည်တော်ကိုစစ်ဖို့ဆောင်မယ်ကြာ PDF ကတတ်ရင်ရှိရအောင်မှာတတ်ရင်တုံးကိုပြန်ဖွဲ့ပြီးမှနေပြည်တော်နားမှာရှိတယ်ဆိုတာကိုတို့ပြောတယ်ပြီးလို့ရှင်တယ်မြောင်းဒီပကုတ်ကိုဒီမီဒီယာတွေတကောင်းအဘက်ဒီမှာလည်းစစ်တွေဖို့ဆောင်နေတယ်ဆိုတာကိုတို့သိတယ်ပြီးလို့ရှင် live showကြောင်မဲအဘက်ဒီမှာလဲအခုစစ်ဖို့ဆောင်နေတယ်ဆိုတာကိုသူတို့သိတယ်အခုပြည်လို့ရှင်လဲပဲနေရတကမှာစစ်ဖို့ဆောင်နေတယ်ဒါကိုသူတို့အမြန်လုပ်စေချင်နေတယ်အောက်တိုဘာကျလို့ရှင်သူတို့ကလူစီးရင်နဲ့တကောင်စီးရင်ကောက်မယ်ဆိုတော့ဒီစီးရင်ကိုမကောက်ခင်မှာဘာဖြစ်သွားမလဲပြည်လို့ရှင်သူတို့အတိအကျရမလားအရင်ရေးကြည့်တယ်နောက်နေ့မှာလွတ်လပ်ပြီးတရားမျှတတဲ့လွတ်လပ်ရမယ်တရားမျှတရမယ်တရားမျှတတယ်ဆိုတာကသူတကြကိုတကြသူထဲ့ရင်ကိုထဲ့အဲ့လိုမျိုးဆိုတော့အခုတကယ်ပဲတရားမျှတမှုရှိမလားဆိုတာကိုကျွန်တော်ဗီဒီယိုတပုတ်အရင်နားထောင်ကြည့်မယ်ဒီဥစ္စာကိုဒီမှာခဏထားမယ်ပြန်ဆက်ပြောမယ်နော်ဆိုတော့တကယ်ပဲလွတ်လပ်ပြီးတရားမျှတတဲ့ရွေးကောက်ပွဲဖြစ်မလားဆိုတော့ကျွန်တော်တို့ဘောမာတွေပဲပြောထားတဲ့ဗီဒီယိုတစ်ခုကိုနားထောင်ကြည့်မယ်နော်ထောင်းနဲ့ရှင်ဖွဲ့စည်းပုံချင်ဥပဒေအတိုင်းရွေးကောက်ပွဲကိုပြန်လည်ကျင်းပပေးသွားမယ်ရွေးကောက်ပွဲအောင်မြင်လို့မယ်ဆိုတာမျိုးတွေသူပြောတယ်သူစပြီးတက်လာကြတဲ့ရွေးကောက်ပွဲအကြောင်းသူတော့ရှောက်ပြောလာခဲ့တာရွေးကောက်ပွဲကိုဖြစ်အောင်လုပ်မယ်ပေါ့သူပြတဲ့အချိန်မှာသူနေမီတင်းကြီးအေးချမ်းမှုကိုလည်းသူလောက်ရမယ်ဆိုတာမျိုးသူထည့်ပြောတယ်2025ဒီနိုဝင်ဘာရွေးကောက်ပွဲမတိုင်မီကာလတော့ပါနော်ကြရပြည်နယ်မှာဆိုရင်မြို့တော်မှာပြတ်သွားပြီရွေးကောက်ပွဲကျင်းပဖို့ခတ်သွားပြီကြရပြည်နယ်မှာဒီလိုတနင်္သာရီဆိုတဲ့တနင်္သာရီရောက်တချို့မျိုးတွေမှာကျင်းပဖို့မလွယ်ဘူးခတ်တယ်တရင်ပြည်နယ်မှာလည်းကျင်းပဖို့တော်တော်ခတ်တယ်ကချင်မှာလည်းကျင်းပဖို့ခတ်မယ်ရှမ်းမှာလည်းကျင်းပဖို့ခက်မဲ့မြို့တွေအများကြီးရှိမယ်။ချင်းမှာလည်းကျင်းပအောင်မြို့ခက်မဲ့မြို့တွေရှိတယ်။သခိုင်းမကွေးမှာလည်းရှိမယ်။ရခိုင်မှာလည်းရှိမယ်။ပဲခူးတိုင်းနဲ့အချို့နေရာတွေလည်းရှိနိုင်တယ်။တေချာတာကရွေးကောက်ပွဲကိုမဖြစ်မနေကျင်းပဖို့ရနိုင်တဲ့နေရာတွေကအဲ့ဒီဒီကြံခဲ့တဲ့အတွင်းပိုင်းနေရာတွေပဲရှိပါတယ်။ဆိုတော့အခုဒီဘောမှာပြောသွားတာပါလဲ။ဘေးနေရာမှာဘေးပြီးနေမှာဘေးတိုင်းမှာလွတ်လွတ်လပ်လပ်မေးပေးနိုင်ခွင့်ရှိမလဲ။
都表皮皮，喏。个牙皮呢，马来没皮内部；个眼皮呢，了马来皮内部；青皮呢，马来没皮没皮内部；个青皮呢嘛，为了为没皮内部；若看皮嘛，为了为没皮内部。是干带么？贵带，都表嘞。第二类呢嘛，皮内呢？第二类呢嘛，越搞不会漏大个。罗拉皮的牙面大嘞，欧啥皮么啦？比如像个的宝马，表大嘞欧啥？都个。第亏损不啥得的那个呢？啥比越高不漏没？那趟些五百的呀，越高不漏没？说那个多个 ，non stop 表多开了，没人都表了，表嘛不，丢个嘛爱干那么没差钱呐？他们们爱那样个不都听他喊的嘞？亏个路那样个有钱拿来看嘛？亏了亏那么表不？阿古多罗个南安么第一木匠，看那来问听呐？阿古问听的啦，问听钱的啦。文坛亏龙王没表难不？亏将单笔别是一点加那边，阿古是亏过十来笔他破烟段，六笔的白笔都嘛亏没表不？亏个乱言，说了阿古表了白笔呢嘛来的薄么多不？单说烟道嘛白带嘛的薄么多不？你那薄嘛的你的你也来嘛呗？越高不漏嘛？比如现在都地皮嘞，那笔多嘛呗？越高不漏嘛？说了那笔多个路里阿龙啊都过。没太没，都啥个的都当不到悠悠你了嘞，都个爸爸的没了，都个不都个没太了，不都个都个对面边，都个爱亏你呀嘛谈钱了啦。阿哥，你喏，打的米的呢，奶奶嘞十年前带的收入钱，这里刚刚来他家，阿哥包本钱就不干了，来白东来马家，一岁都没表不，哪来没表不，老年老没不，大伯妹的宝马真不他们啥的。亏个把表断了，老年老文吧的，说了老文吧拉嘛都是老没，第一位搞白个，说了第一位搞白嘛老文吧拉嘛老没说了，你那青岛的就阿妈的，但比你厉害个，的就阿妈的个，老他来的，你那弟弟喏，阿哥咱那欧啥的咱，撇钱的拉么地不喏，你那弟弟他家，但没表钱不，你那说东北朝北个多钱的了，没不啦？好嘛嘞，各位懂啊？你那包办先扫他的那一天嘛，你那阿龙的卡嘞，还不过抓多少钱在的拉拢的不？第六能按数不啦？第有啥个地嘛变他们？比如先亏个把表的嘞，说啥个嘞？特别嘛，哪趟子嘛？喏，那应该一个张表皮，咪咪罗上月也没龙眼面过，上月钱没十八个，咪咪罗也多点木面，老家你干嘛吃八张？那俺爷个啊，张表表老点大的，没老不说老行，过夜过不啊过呗，老家俺老大辈不，喏，表亲那个都给掏看吧不，俺是多得没，说了阿哥老点老太大个老辈嘛呗多得没啦，阿钱么多老老呗，说说干多么啦，真的没有白死的，喏，说了阿哥叫苗苗来把表多的了，亏就不干的，那俺年轻不老婆嘞都表多的了。第六是不呢啦，都老难看路线，都第那样个啊那个等个这个，第那第前的人强都老难的啦。所以说阿哥就拿了一许多呗 ，October 第家嘛，东那就做那边赚到的钱嘛，都等别个人强老难的啦。大妈没路线，本地那单家铺都老没啦，大别都越压嘛，都个比都的个表嘞，你那地难越压嘛个都。说了第年年前昂漏没，年前昂漏没，得改变年前昂漏没啦。比如说 ，video 的报告十笔记没，大家嘞占卜亏啥啥他的，得多点不？喏。那啥个说要个咯，就那路俺们比昂那都说要人家特别两百毛钱吧嘞。那这里啊，就那路查到我们安尼欧苏啊咯，就那里头税税公没得嘞没。你就搞不会千八百没出来的，也昂那都多少个表给的，都到那边。白到越高，我肩膀背面受伤了，拿啥个乌拉没掉开？他这个呢，那个老师们欧洲的公司乌拉个，明年还是在几？没得拉开嘛，就是说，他那三五年的农民有怕的，比如说那个五年的对手那看嘛，不掉价给他，他得给出价吧？拿啥个乌拉几个？美国的阿龙个，乌龟的给都阿拿提的。大家伙的拿啥个乌拉几个？他们三阿哥的嘛，越高我肩膀背面多，他七七八八杀掉了。今天晚上不啦？那今天个阿英哥就是说，社会大不高呢，你不要。阿哥，的占卜亏啥啥他的，就是我讲了。阿哥的占卜个，
ยุ้ยก็ป่วยก็นอนในโรงพยาบาลไปเอาไล่เดียขามาเอ็นยูจีก็ดูเรื่องสุดสิคมาบอกสุดสุดไปคงเดล่าค่าค่าคงเดล่าเราดีบ่งั้นเราเอ็นยูจีดีก็นี่เราอยู่ก็ป่วยก็โรงพยาบาลไม่รู้สุดสิคมันซาระป้าเจ้าเลยสูรุษีนี่เราก็สู้ยามาหมดอ่ะสู้ยาตะคู่ตีตาเลย ยุ้ยก็ป่วยก็โรคเป็นคนสีดานี่เราก็สู้ยาเล่นหมอบูรู้โลกต่างวันรู้มันขอละนี่เราคงรู้ก็คุยรู้ขอละเลยสรุปสุดสุดคงละเลยไม่สุดคงละเลยเปลี่ยนเนี่ยเนี่ยเสียมันซาบอ่ะอากูงรู้ก็นี่เราก็อพยพชิมพูไปมันเนี่ยก็นี่เปลี่ยนเนาะเป็นแบบที่มาปีดีเอฟดีสี่เอลูกชาลาอะไรเนี่ยสูบีมันเนี่ยมันเนี่ยมันนี่เปลี่ยนอะไรอากูดีเนี่ยเราคุยก็อะไรเปลี่ยนอะไรเนาะอากูนี่วันปั้นตาตาเนี่ยนี่เปลี่ยนเนี่ย จนสู้เย่อากูวิดีโอไฟมารอดเข้ามาไม่ติดบุไลบุจอมยูเมก้าบาเปียวเลยสโลเชนเนโนก้าเร่ไม่ตีโลลเพย์ยังใส่ในไทยนาเร่อาจจะเนโนมีดาเร่งาโรเร่เตะมาเจ้าโลดเข้ามาเลเพย์ยังใส่มาไทยบุโลตุเปียวเร่เอลูเบ้เนโนเร่เจ้าเนร่าโตเนร่าสุดสุดคงนาเร่เนโนพิจตัวมาเนโนก้าไอยูเก้าป่วยกูลูลาเร่ตัวเจ้าโมโตเนเนโร่งรู้ยตัวลายมีนลามะเทน่าแทบปูบีมีนลาไนเด้ตาเบียวเปียวเปล่าเลยมะ สรุปอากูที่คุยกับพ่อเปียวเตะเลยที่คุยจะพูดกับอาสาโรงงานเราอยู่กับพ่อเราลูกเป็นแม่ตาเป็นแม่เป็นเราลูกไม่สวมมาเปียวมันเองก็มาตัวก็ไม่ทีละมาบ่มาเรียกเชื่อมาตัวก็มันเอาเนื้อลูกไม่สูบไปมาตีเอวนเปียวไรเด้พี่ลูกเชียนคุยจะพูดยังสักก้าอุบเดกเกตัวอาณาดีเด้เด้ถ้าเจ้าเนื้อก็เอาลูกต่อแทนลูกต่อตีเปียวเช่นสวมมาชีบุเลยคุยกับตีลูกส่วนเนื้อเอาลูกอาอุบเด้ไป ดาวกูจีเชียนอาพีนนี่โนก้าที่คุยเป็นเล่าเนี่ยมาชีเดจุนเลยสุรากูนี่โนก้าอย่างที่ชัดเจนที่คุยจะพูดกับ college ต้นเนี่ยเป็นแต่คุยจะพูดยังสักก้าอุบเดลูตีตันนั่นละฮัลล่ะแต่เจ้าเนี่ยโนยอุบเดลสุรากูรู้ก็คุยกูไม่ใช่ด่ะแต่ก็ยังมาอู่เรื่องคุยลูกเว้ยคุยสักก้ากูคุยเรื่องละขันนะที่คุยจะพูดยังสักก้าชาชาป้าป้ายันดัมโบชีเดบอกเนาะทุชาเรนเนี่ยพี่เต้ ได้ชาราบ่ดีสิคุยกับยูเก้าป่วยนอนในโรงพยาบาลเปล่าเลยสักก้าป้าเจ้าเนี่ยโน้ตทุชาเดเลยสุลุ่ยเปียวเปียมะป้าเจ้าเลยสุลุ่ยดีเนี่ยการเนี่ยทราบยี่มะเนี่ยโน้ยเตะลังอ่ะปูนี้ตัวบีสุรากูเนี่ยโน้ก็เตะเอวเจียนยาไล่เดเนี่ยพี่เต้ตาเจ้าหมดทุชาเดเนี่ยพี่เต้ขณะนั้นเจ้ามีมีเปียวตัวบีบีก็ชิมปีเนี่ยมาเลยล้อลงไม่ยาบุ ก็ยินปีเนี่ยมาก็ยาปีเนี่ยมาชั้นปีเนี่ยมาราคาปีเนี่ยมาที่เราเป็นปีเนี่ยมาลุลุ่มยาดากูเขาบีปีเนี่ยมาลุลุ่มยาบุตายมาลุลุ่ยยาละขนาดนู้นเปล่าเต้นได้ตายเนี่ยมีอะไรมุกุยตายนี่เลยมีอะไรบุที่สุดหรอเป็นมาลุปีเป็นก้าเมกุยาปีปุ๊ดูกูมีอะไรกูปียูเก้าไปลุ่มละก็ชิมปีเนี่ยมาเลยแต่ก็ยังเก้าลุ่มยาบุก็ยินปีเนี่ยก็ยาปีเนี่ยขายปีเนี่ยชั้นปีเนี่ย มุกเอ้ยได้เต้นได้ได้เนี่ยมาเลยแต่ก็ยังเก้าลมยาบุสรุปเบก้าแต่ก็ยังเนี่ยลูซี่ยังเก้าเป็นมาไม่ปงชาบีเป็นน้ำมาเก้ามาเลยเนี่ยปีโดมาชีเดลูเน่เนี่ยโน่เก้าปีมาไม่ค่อยจำละเนี่ยโน่มาเลยเนี่ยปาปามาลูโอนาวมีชีบุละที่เราเล่าเต้นเนี่ยมาเล่าเต้นบุสรุปแล้วเนี่ยโน่ไม่สนใจมีบุละแต่ก็ยังเล่าเก้าลมยาบุ รู้อุเยสินเลยเก้าลมยาบุสรุปแต่เราที่อาณาอยู่อยู่ในเดล่ะแต่เราที่อาณาอยู่ในเดลูกูเนโนมันเนโนมินยาเราเอาเนโนมีสิทธิ์มาเลยเนโนมวยลาเรียกขามาเนโนอ่างอะไรเซเลโลชินเนโนมาเก้าโนบุเนาะเนโนมีอะไรไปเทอะไรเรียกขามาอ่ะเปล่าเลยโลชินมาเก้าโนบุเนาะแต่เรื่องเนโนกันเก้าโนมันมีอะไรนั่นล่ะเนโนเก้าเนี่ยมามีมือเสด็จ ปูรีปานี่เดล่ะเนโน่เปียวเลยที่คุยจะบูกาสัตย์กันเด็กกับยูเก้าไปเปียวเลยเด็กตัวเนี่ยภาษาอินเดล่ะตัวก็สิตามอบุล่ะสิตาก็สิสกาเปียวยามะยูเก้าไปเนี่ยตัวภาษาเนี่ยภาษาอินเดล่ะงั้นเลยเนโน่อารมณ์ตั้งสิบปีมาป้าไปยัยไปเลยเช่นเนี่ยแต่ไม่เปียวเช่นอบุอากูตัวมีอะไร